ကချင်ပြည်နယ်ဖားကန့်ဒေသဆန်ခါရွာအနီးမှာရှိတဲ့တောက်စင်းလောက်ကွယ်ဟောင်းမှာအောက်တိုဘာ18ရက်ကမြေပြိုပြီးလူသေဆုံးခဲ့တဲ့နေရာနဲ့ကလျက်မှာအောက်တိုဘာ20ရက်မိုးလဲ2နာရီခန့်ကမြေပြိုမှုထပ်မံဖြစ်ပွားခဲ့ပြီးကနဦးသတင်းတွေအရတော့တဦးသေးဆုံးပြီးဒဏ်ရာရသူတွေပျောက်ဆုံးသူတွေရှိနေတယ်လို့သိရပါရယ်လူမှုကေစရေးအဖွဲ့တွေကအမျိုးသား3ဦးကိုကယ်ဆယ်ခဲ့ပြီးအောက်တိုဘာ20ရက်ညနေပိုင်းမှာရှာဖွေမှုကိုရပ်ဆိုင်းခဲ့တယ်လို့မြမျက်သူလူမှုကေစရေးအသင်းကဆိုပါတယ် ပြေပြမှုဖြစ်ပေါ်တဲ့နေရာဟာနေမင်းကဘာကုမ္ပဏီရဲ့လေကွက်ဟောင်းဖြစ်ပြီးအမြင့်ပေ90အထက်ရှိနေတဲ့ကဘာမြေပဲကြရာဖြစ်ပြီးအောက်ခြေမှာကြောက်စင်းတူးဖော်တဲ့အဖွဲ5ဖွဲထက်မနည်းရှိနေရလို့သိရပါဗျ။အဲ့ဒီနေရာအနီးမှာကြောက်စင်းရှာဖွဲတူးတူးကတနည်းကပြောတဲ့နေရာနဲ့တဆက်တည်းပဲပျိုးတဲ့အောက်မှာကြောက်စင်းရှာတဲ့အဖွဲ6ဖွဲလောက်ရှိတယ်။ပြည့်တဲ့သူတွေပြောတာတော့9ရောက်လောက်ကကဘာအောက်တဲ့တဲ့ကြာတယ်လို့ပြောတယ်။လက်နက်ကင်တွေကအဝင်အထွက်ကန့်သက်ထားတော့အပြင်လူတွေတော့တိတ်မရှိဘူးလို့ပြောပါရယ်။ ဒီမည်ပြိုတဲ့နေရာအနည်းမှာပဲအော်တိုဝါ၁၈ရဲ့ညာဘက်ကမြေပြိုမှုဖြစ်ပွားခဲ့ရာတအုပ်သေးဆုံးပြီးနှစ်ဦးတန်ရာရရှိခဲ့ပါတယ်။ကေဆေကြီးအဖွဲတွေကနာရေးမန်းတက်ကနေပြေးသွားကြတာပဲ။အနေအများရဲ့နေရာတွေကဘယ်အဖွဲအစီမအခွင့်မပြူတင်မှာဘူး။ဓာမျိုးကပွင့်လင်းရတဲ့အဝင်ဆိုတော့ကြုံကြားရအောင်မှလို့ဒေသခံတအုပ်ကပြောပါတယ်။ဖြစ်စဉ်နဲ့ပတ်သက်ပြီးမြေပြိုတင်အချက်အလက်တွေရယူရမှာအခက်အခဲတွေရှိနေတယ်လို့လည်းကိုရိုင်းတင်ယူတဲ့မြေမြေကန်တင်တအုပ်ကပြောပါတယ်။ ပါကင်ဒေတာမာနာအကြီးရအနည်းမှရှိတဲ့ကျောက်စိမ်းလောကွက်ဟောင်းတခုမှာဩဂုတ်23ရက်ကမြေပြိုချမှုဖြစ်ပွားရာ36ဦးပျောက်ဆုံးပြီး33ဦးရဲ့အလောင်းတွေပြန်လည်ရရှိခဲ့ပါရယ်။ပါကင်ဒေတာမှာမြန်မာနိုင်ငံရဲရဲကနေရောက်ရှိလာတဲ့ရွှေပြောင်းလုံသား3တွင်ဝင်းကျင်အမြဲရှိနေပြီးကျောက်စိမ်းလောကွက်တွေမှာတရားမဝင်တိုင်တိုင်တူဖော်တာမြေစာပုံတွေမှာရေးမစေးရှာတာကျောက်စိမ်းတူဖော်နေတဲ့လောကွက်တွေမှာကျောက်စိမ်းရှာဖွေတာစတဲ့လုပ်ငန်းတွေမှာအလုံးလောက်နိုင်ငံရယ်လို့သိရပါရယ်။